ดีก็แล้วจนเราที่ขนาดกูแล้วอะไรบ้างจนเราที่วิชาเนี่ยตัวจนชาวลาวชีวีชาวลาวชีวีอะไรสาเนี่ยสาเลยดีก็เที่ยงเนี่ยพี่ก็ได้อะไรชีเนี่ยสาไปบุยไปบุยเนี่ยจนเราต้องลาด้วยจนเราเสียโซเลนเนี่ยจนเราที่เรียนมาไปจนเทรนเนี่ยเรียนมาเทรนเนาะเรียนมาเทรนเนาะจนเราต้องลาด้วยมาจนเราตัวเจ้าว่ะตัวเจ้าว่ะพี่ก็สาเต้าดีก็สาเต้าบ่นจนเราเนี่ยจะตาซาเลยงาเปียวซาเลยจะตาโซเราจะตายินบงซาล่ะเปียวซาเลยเปียวอตีอยู่อตีเนี่ยไอ้อย่างเว้ยซาล่ะตัวทําไมเราไม่ซาอ๋อต้องละเราดีซาไปไอ้เฉยมาจนยังจ่าไว้เนาะพี่ว่าเรามาไอ้เฉยมาจ่าไว้ไอ้เฉยมาจนเราปုံนี่ไปตีนไล่ดีปုံตีนพี่ว่าเรามาเนี่ยโควิดผิดว่ะโควิดผิดแล้วผิดอ่ะหมองเนาะอะโหดิโควิดกาลัยอ่ะโควิดกาลัยดิหาว่าเราจนเราအလားတော့ကျွန်တော်နားလိုက်တယ်ခလားနားလိုက်တဲ့အချိန်မှာခဏကွက်ပြန်ကြသွားတယ်ပြန်ကြသွားတော့အစားတော့ထိန်းထားတယ်အစားထိန်းထားပြီးတော့အမှအဲ့ဒီအချိန်မှာထူအောင်တို့အဲဗာထူအောင်တို့ကကျွန်တော်လမ်းပြောဟဲ့အောင်နဲ့မင်းကစားမလားတဲ့ငါတို့တွေဒီလူပဲရှိတယ်တဲ့ဒီလူ10ယောက်လောက်ပေါ့နော်9ယောက်6ယောက်9ယောက်10ယောက်လောက်တော့ရှိမယ်ဒီ10ယောက်လောက်ပဲရှိရဲတဲ့မင်းလာကစားရင်လာကစားတဲ့အဲ့ဒါနဲ့ဂျင်းနေကောင်ကပိတ်ထားတာ哦အဲ့တော့ကိုကလည်းဟာဒီငါဂျင်းကစားတာကြာပြီဆိုပြီးတော့အမှထူအောင်တို့အချိန်မှာတွားကစားတယ်အဲ့ဒီအချိန်မှာဟိုအစောကြီးကအခန့်ရှိပြီးသားပေါ့နော်ကျွန်တော်ကပြီးဂျင်းကစားရဲဆိုတာလဲ10နှစ်လောက်ရှိပြီကျွန်တော်မော်ဒယ်စမလုပ်ခင်တဲ့အတီဂျင်းကိုကျွန်တော်ဝါနာပါရကစားရဲပေါ့နော်အဲ့တော့ကစားနည်းကြီးအကုန်လုံးကလဲကျွန်တော်တိနေရဲပြီးတော့ဆရာဇော်လင်းရှိမှာ3လလောက် train လိုက်တဲ့အတွက်ဆရာဇော်လင်းကလဲအကုန် EDM အကုန်လုံးတင်ပေးရဲလက်ကင်မုံကင်ဒီအစားတော့ plan ဘာညာအကုန်လုံးဘယ်နေ့မှဘလို့ကစားရဲဆိုတာအကုန်တင်ပေးတော့ကျွန်တော်အတွက်ကဒါကြီးကအရန်ခက်ခဲမှုတော့အဲ့တော့အလှသွင်းမှာကျွန်တော် AR ဆိုပြီးတော့အလှသွင်းမှာငါကစားပြမယ်ဆိုပြီးတော့မချလိုက်ရချလိုက်တော့အဲ့တော့ဒါမဲ့အချို့ဟာလေးရောဝေဖန်မှုလေးရောရှိရပါတော့เนาะအဲ့ဒါကျွန်တော်ပုံပြင်းတာဆိုကျွန်တော်ဒီကာလာချိန်တာများသွားတယ်ပြီးတော့အဲ့လိုကစားပီးချင်းအချိန်မှာတွားရိုက်လိုက်တော့အရန်ကိုတွေးရိုက်ထောင်မယ်အကုန်လုံးခဏကြာနေရောအဲ့လိုအချိန်နေမှာဖြစ်သွားတယ်အချို့ရရောလည်းတွားရလာရှိရပါတော့ဟုကျွန်တော်အဓိကဘာမှားသွားလဲဆိုတော့ကျွန်တော်ရှေ့မှာအရင်တော့လောင်းလောင်းကိုကစားခဲ့တဲ့ဟာအများကြီးတော့ကျွန်တော်မသိဘူး။ဒါပေမဲ့ဒီနောက်ဆုံးအချိန်ကျွန်တော်တိသွားပြီဆိုတဲ့အချိန်မှာဩဒီကစားနည်းကဒီလိုလို့ကျွန်တော်ဦးချက်ချင်းပြန်ဝအောင်လို့ထုတ်လို့ရတယ်။အရင်မြန်တယ်ဗျာ။ဦးကတကယ်နီးမှန်တိသွားပြီဆိုတဲ့အချိန်မှာကျွန်တော်ကနီးမှန်တိသွားတဲ့အချိန်ကာလလေးပဲကျွန်တော်တွားကောက်တင်လိုက်တဲ့အချိန်မှာအဲ့လိုလူရဲ့ဟိုးရင်တော့ဟာပြန်လည်းမကြည့်တော့ဘူး။ဒါပေမဲ့အရှိမကျွန်တော်ကြည့်လိုက်လွန်ခဲ့တဲ့6နှစ်လောက်ထဲကကျွန်တော်စစ်ပတ်ရှိရဲ့။လုံခဲ့တဲ့6နဲ့3အပုံတွေကျွန်တော်ရှင်မှာရှိတယ်။အဲ့ချိန်ကကျွန်တော်ရှင်မှာစစ်ပတ်ရှိတယ်။ဒါပေမဲ့ကျွန်တော်2018လောက်မှာ2018လောက်မှာကျွန်တော်ကအဲ့လိုစိတ်တွေညစ်ပြီးတော့စိတ်ပစ္စည်းတွေများပြီးတော့အဲ့လို VR တောင်း night out တွေထွက်ပြီးဘိုက်ကြီးပူသွားတာ။ဘိုက်ကြီးပူသွားတဲ့အချိန်မှာအဲ့လိုအရင်တော့ဟိုရီကန်ရှိပြီလား။ဘိုက်ကြီးပူသွားတဲ့အချိန်မှာကျွန်တော်ကဟာအဲ့ဒီကြောင့်ကြောက်ရိုက်လိုက်တဲ့အချိန်မှာငါတော်တော်ဝနေပြီ။ငါ့ကိုအဲ့ဒီကြောင့်ခေါ်ရိုက်တဲ့လူကဘိုက်ကြီးကထွက်နေတယ်။အဲ့တော့သူအိမ်ဝင်လာရင်ဘိုက်ကြီးကပူနေရောလူကမင်းမော်ဒယ်လောက်ပြီးတော့မင်းဘိုက်ကြီးကပူနေဆိုတော့သိရမလားဟိုအဲ့ချောင်းအရန်ရှက်သွားအရန်ရှက်ပြီးတော့ငါဒီဘိုက်ကငါ3လပြန်ချမယ်ဆိုအဲ့ဒါနဲ့ပူပြီးတော့အဲ့လိုခံမြင်းသိတဲ့ကြောင့်လဲပူပြီးတော့အဲ့လိုနှစ်ရိုင်းကြက်သားပြုတ်ငါးပြုတ်ပြီးတော့အသီးရွက်တစ်ခါကျရင်စားနေတဲ့ငိုတော်ငိုချင်တယ်အဲ့ဒီဆိုတော့တော့ကြဘောသားကြီးထွက်လာသိရမလားအမစားချင်တော့ဘူးဆိုအိမ်ကမိနေဆိုခဏခဏဟန်ဖြစ်တယ်တကယ်မနေ့တိုင်းတည်းပဲစားနေမှာပဲအဲ့လိုမျိုးပေါ့နော်အရန်စိတ်တွေကအဲ့လိုအရန်ဒါမဲ့ကိုလှုပ်တဲ့အလုံးနဲ့ကိုဖြစ်ချင်တဲ့ဘဝနဲ့ရလဲဒါကလိုအပ်တယ်ဆိုတော့ကျွန်တော်ကအဲ့လိုပြုပြင်ပြောင်းလာလိုက်ကြတော့ဟုတ်အခုချိန်ကျော်ပုံမှန်စားတော့ကချိန်ဟာကျွန်တော်အခုချိန်ထိစားနေတော့ကျွန်တော်လုံးဝနောက်ပိုင်းကျတော့လေအဲ့လိုခုကျွန်တော်ရေခဲမို့စားရအောင်ပါလေငါတို့အစိတ်စားနေရဆိုပဲအစီအစိတ်နေအဲ့လိုတစ်ခါရဖြစ်တယ်ဗျဒါမဲ့ခိုးတော့စားပါလေအဲ့တော့အရန်အနေနိုင်တဲ့အချိန်မျိုးကြရင်တော့အဲ့လိုစားလိုက်တဲ့ဟာချင်းဒါပေမဲ့အခုအချိန်ကြီးတော့ထိန်းနေကျွန်တော်အခုလာရဲဆိုလဲဘန်ကော့ဘီစိန်းရဲ့ကစုံဦးရဲ့ကျက်ဦးကိုအကာကြီးပဲပြီးတော့ကျက်သားရဲ့ဦးဒီကပဲစားရတယ်မနက်မိုးလဲနဲ့သမင်းကတခါကျရင်စားတယ်သမင်းကြတော့လေလိုအပ်တယ်လေအဲ့တော့ညပိုင်းမစားတော့ကြပြီတခါကျရင်နေ့လယ်ပိုင်းကျရင်ခဏခွက်တိတာတယ်သမင်းမစားတော့ဘူးဆိုလူကအားမရှိတော့ဘူးနုံးလာတယ်ဟိုမှာသွင်းနေကြလာတယ်ခဏတည်းဂျုံလာတယ်ဆိုကိုယ့်ကိုမှန်တယ်မှကြည့်လိုက်တယ်ပြောကိုခဏကိုကိုတည့်ရလေအဲ့လိုမျိုးအဲကြရင်စားပလိုက်တယ်အဲ့လိုမျိုးစားလိုက်တဲ့ဟာရရှိအောင်ဟုတ်ကိုတကယ်စားကျင်တဲ့စားစာတွေကဘာတွေဖြစ်ပါလဲဟာစားကျင်တဲ့စားစာတွေတော့ကျွန်တော်အရင်စားကျင်တဲ့မာလာရှန်ကောလဲစားကျင်တယ်ပြီးတော့ဟိုလိုဟော့ပေါ့ကြီးလဲစားကျင်တယ်အဲ့လိုပေါ့နော်အများကြီးပဲစားကျင်တာအခုစားဟို
ซีฟู้ดเลยဆိုလဲကျွန်တော်အခုစားကျင်နေရဟိုအဝစားဆိုင်မှာအမုံးတွားစားပြည့်ကျင်နေပြီးရေခဲမုတ်တွေလည်းစားကျင်ဟမ်ဘာဂါတွေလည်းစားကျင်နေအကုန်လုံးဟိုလောဆယ်တော့စားနေပြီးဟစက်ကစားနေကျွန်တော်ထိန်းလာလဲ9လလောက်ရှိပြီဆိုတော့အဲ့လိုစားနေပြီပေါ့နော်ဒါပေမဲ့အဲ့လိုထိန်းလာတာပေါ့ထိန်းလာရဆိုတာလဲကိုကလဲလူကျင်တဲ့ပေါ်ရီကိုအရင်မြောက်တယ်အဲ့ကြောင့်မို့လဲဒီထပ်ပြီးတော့စ조사နေလေးရအောင်ဟုတ်ဘယ်လောက်လို့သေးလဲပေါ့ဒီလက်ရှိခံအခုကလိုရလိုသေးတယ်လိုရလိုတယ်ဆိုတာအဲ့လိုပေါ့နည်းနည်းမဆယ်မဆယ်ကြီးဖို့တန်းနေလိုတယ်ရပါတော့ခန္ဓာကိုယ်ကကျွန်တော်ကပုံထဲမှာတော့ကြီးတရားအောင်ဖြစ်ပြန်အပြစ်မှာအရင်အဲ့လောက်ကြီးမဟုတ်သေးတော့အဲ့လိုအပြစ်မှာပါပို့ပြီးတော့မိုက်အောင်ပို့ပြီးတော့လုံးဝပြတ်ထွက်နေအောင်မထိုင်နေနေရဟုတ် body ကတော့ဒီလူရဲ့နေဟုတ်ဟုတ်ဝိလာရာယူရဲထဲမှာတော့အရင်တော့မပါဘူးကျွန်တော်ကဥမာအရင်မပါဘူးပေါ့နော်အရင်မပါဘူးဒါပေမဲ့ကိုယ့်အလုပ်ကဒါနဲ့ဆက်ဆက်နေကိုယ့်အလုပ်ကဒီကဒီຢာကြီးနဲ့ဆက်ဆက်နေပေါ့နော်ကျွန်တော်ဆိုအရင်များရုပ်ရှင်ထက်ကျွန်တော်ကကြော်ညာတွေပါအရင်များဆိုတော့ကြော်ညာဆိုတာကြတော့မိုက်နေရမှာဗျာအကုန်လုံးအဆက်အရရဥမာဒီကြော်ညာမှာအိမ်ချွတ်တဲ့ခန်းပါတယ်ဟဲ့အိမ်ချွတ်ဆိုလဲ ready ဖြစ်နေရမှာအဲ့လိုမျိုးပေါ့နော်ကိုယ့်ဘက်ကအရာရာအစင်တဲ့ဖြစ်အောင်လို့ကိုယ်ဟုတ်ထားတာပေါ့နော်ပြီးတော့ကျင်းစားရင်ကျမ်းမာရေးကောင်းတယ်တက်ကြွရတယ်ပြီးတော့မျက်နှာတွေအားစကျွန်တော်အရင်တော့မျက်နှာဆိုဖုံဖုံအဲ့လိုမျိုး2019လောက်ကပုံ2018လောက်ပုံခါကြီးကြီးလိုက်ပါမျက်နှာကြီးကပြပြအဲ့လိုကကကြီးပေါ့နော်အဲ့လိုအခုကျတော့မျက်နှာမေးရိုးတွေပါရေးလဲကြာသွားတယ်အစီရှိသွားတော့ပို့ပြီးတော့လည်းအဲ့လိုကိုယ့်ဟို confidence ရှိလာတာပေါ့နော်ကျင်းစားတာဟုတ်